မင်္ဂလာရှိရမနက်ခင်းပါဗျာ။လယ်မယုတ်တန်ရဲ့ဖေဗူလာ16ရက်နေ့အတွက်မနက်ခင်းသတင်းများကိုဒိုင်းထုတ်တင်ဆက်မှုစတင်တော့မှာဖြစ်ပါတယ်။ဒီကနေ့မှာတင်ဆက်ပေးသွားမယ်။ပြည်တွင်းပြည်ပနဲ့အာကစားသတင်းတွေမှာဆိုရင်တော့လက်လက်နေတဲ့လွှတ်တော်ဒုတိယကုထနေရာစားထိုးခန့်ရနိုင်ရေး AR ရဲ့လွှတ်တော်ပုံမှန်စီဝေစောလင်စွာခေါ်ရတဲ့ဆိုတဲ့သတင်း။သတင်းရွေးထောင်ကြရတဲ့ဆိုတဲ့ပြည်မျိုးမကြအောင်သတင်းမီဒီယာကောင်စီမှဆောင်ရွက်လျက်ရှိပြီးဥပဒေအာဏာချက်တွေရှိနေရကြောင်းပြင်ဆင်ရလိုအပ်လာကြောင်းသတင်းမီဒီယာကောင်စီဥက္ကဋ္ဌပြောကြားတယ်ဆိုတဲ့သတင်း။ရန်ကုန်တိုင်းမှာရှိတဲ့မြို့နယ်ခုနှစ်မြို့နယ်မှာဝက်သက်ကြိုက်တိုးကာဝစီအစုလိုက်ထိုးနှံခြင်းစီမံချက်စတင်နေဆိုတဲ့သတင်း။မကူရီယာကောင်းဆောင်ကင်ဂျွန်ဘီအန်နိုင်ငံကိုဖေဖော်ဝါရီလ25ရက်နေ့မှာရောက်ရှိမယ်ဆိုတဲ့သတင်း။တောဝက်ဘောလုံးသမားအဖွဲ့ကိုကဲထုတ်ခဲ့ပြီးနောက်ပိုင်းထန်လွန်ကူရဲ့အတွင်မိုက်ကိုရိုက်ကူးထားတဲ့ဓာတ်ပုံများပထမဆုံးထွက်ပေါ်လာတယ်ဆိုတဲ့သတင်း။ဩစတေးလျနိုင်ငံမှာမြို့သားတအုပ်ငမန်းအကိုက်ခံရာကြောင့်ဒဏ်ရာပြင်းထန်စွာရရှိတယ်ဆိုတဲ့သတင်း။2019 ASEAN မြို့သမီးချန်ပီယံရှစ်ဘောလုံးပြပွဲမှာဘိုလီဝဲထိရောက်ရှိဖို့ညီမထားတယ်လို့မြန်မာမျိုးသမီးတင်းနီးပြချုပ်ဦးဝင်းသူမျိုးပြောကြားတယ်ဆိုတဲ့သတင်း။လာမယ့်ရာသီမှာ Manchester United အတင်းရဲ့ပိုင်ရှင်ဖြစ်လာဖို့အတွက် Sorry တော်ဝင်အင်ရှင်မင်းသားညီမထားတယ်ဆိုတဲ့သတင်း။အစရှိတဲ့သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့လက်လက်နေတဲ့လွှတ်တော်ဒုတိယဥက္ကဋ္ဌနေရာအစားထိုးခန့်နိုင်ဖို့အတွက် AR ဝီတိုင်းဒေသကြီးလွှတ်တော်ပုံမှန်စီဝေတမန်ထက်စောလင်စာခေါ်ရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဒုတိယအကြိမ်အေအာဝီတိုင်းဒေသကြီးလွှတ်တော်ဒုတိယဥက္ကဋ္ဌဦးဆံမင်အောင်တာဝန်ကနေနှုတ်ထွက်သွားတဲ့အတွက်လက်လက်နေတဲ့တိုင်းလွှတ်တော်ဒုတိယဥက္ကဋ္ဌနေရာကိုအစားထိုးခန့်နိုင်ဖို့16ချိန်မြောက်ပုံမှန်စည်းဝေးကိုတာမန်အထက်စော်ပြီးခေါ်လိုက်တယ်လို့အေအာဝီတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌကပြောပါရစေ။ARI တိုင်းလွှတ်တော်မှအသံပြုရဲ့မော်တော်ယာဉ်များဝယ်ယူရာမှာအဂတိလိုက်စားမှုများရှိခဲ့တယ်လို့ဆိုကာလွှတ်တော်ဒုဥက္ကဋ္ဌဦးဆန်မင်းအောင်အားတိုင်ကြားမှုများရှိခဲ့ပြီးနောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘုံဘုံမှစစ်ဆေးခဲ့ပြီးနောက်ပါတီဝင်အဖြစ်မှထုတ်ပယ်ခဲ့ပါတယ်။အဲ့ဒီလိုထုတ်ပယ်ခံရပြီးနောက်ဦးဆန်မင်းအောင်ဟာလွှတ်တော်ဒုတိယဥက္ကဋ္ဌရာထူးကပါနှုတ်ထွက်ခဲ့တာဖြစ်တယ်လို့သိရပါတယ်။နေရာလက်လက်နေတဲ့လွှတ်တော်ဒုဥက္ကဋ္ဌတာဝန်အတွက်ဥပဒေပညာရှင်လွှတ်တော်ကိုယ်စားလှယ်များကိုသာပြန်လည်ရွေးချယ်ခန့်ထားမယ်လို့သတင်းများထွက်ပေါ်နေပါတယ်။လွှတ်တော်ကိုယ်စားလှယ်များနဲ့ဒုဥက္ကဋ္ဌတာဝန်အတွက်လွှတ်တော်ဥပဒေပြုရေးကော်မတီဥက္ကဋ္ဌဒီဒီရဲမြို့နယ်မဲစနားနယ်အမှတ်2မှဦးခင်ဝင်လွှတ်တော်ဥပဒေပြုရေးကော်မတီအတွင်းရေးမှူးတနုပြည်မြို့နယ်မဲစနားနယ်အမှတ်2မှဦးစန်းထွေလွှတ်တော်ပြည်သူတို့ရဲ့တင်ပြစာတိုင်ကြားစာနဲ့အတနာခံစာဆိုင်ရာကော်မတီဥက္ကဋ္ဌမြောင်းမြမြို့နယ်မဲစနားနယ်အမှတ2မှဒေါ်ခိုင်စင်ဦးတို့မှဒုဥက္ကဋ္ဌတာဝန်အတွက်အမည်ထွက်ပေါ်ခဲ့တာဖြစ်တယ်လို့သိရပါတယ်ဆက်လက်ပြီးတော့သတင်းရွေးထောင်ကြတဲ့ဆွဲဖြစ်မျိုးမကြအောင်သတင်းမီဒီယာကောင်စီအနေနဲ့ဆောင်ရွက်နေပြီးဥပဒေအာဏာချက်တွေရှိနေရကြောင့်ပြင်ဆင်ဖို့လိုအပ်တယ်လို့သတင်းမီဒီယာကောင်စီဥက္ကဋ္ဌပြောကြားတဲ့ဆွဲသတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံအနေနဲ့ဒီမိုကရေစီထူထောင်တဲ့နေရာမှာသတင်းရွေးထောင်ကြတဲ့ဆွဲဖြစ်မျိုးမကြအောင်သတင်းမီဒီယာကောင်စီအနေနဲ့ဆောင်ရွက်နေပြီးဥပဒေအာဏာချက်တွေရှိနေရကြောင့်ပြင်ဆင်ဖို့လိုအပ်တယ်လို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီဥက္ကဋ္ဌဟန်တာဝရီဦးအောင်ကျန်ကပြောပါရစေ။ဖေဖော်ဝါရီလ18ရက်နေ့ကရန်ကုန်မြို့တောင်မွေမြို့နယ်မှာရှိတဲ့ Green Hill Hotel မှာပြုလုပ်တဲ့သတင်းမီဒီယာဥပဒေပြင်ဆင်ရေးဆွေးနွေးပွဲမှာမြန်မာနိုင်ငံသတင်းမီဒီယာကောင်စီဥက္ကဋ္ဌဟန်တာရီဦးအောင်ကျန်ကနှုတ်ခွန်းဆက်စကားပြောကြားရမှာအခုလိုထည့်သွင်းပြောကြားခဲ့တာပါ။တရားရုံးတည်ပြီးတော့တရားစွဲပြီးထောက်ချတဲ့ကိစ္စမျိုးဗမာပြည်မှာဒီမိုကရေစီနိုင်ငံထူထောင်တဲ့နေရာမှာသတင်းရေးလို့ထောက်ချတယ်ဆိုတဲ့အဖြစ်မျိုးမကြရအောင်ကျွန်တော်တို့မီဒီယာကောင်စီကဆောင်ရွက်ခဲ့ပါတယ်ဒီလိုဆောင်ရွက်တဲ့နေရာမှာအားနည်းချက်ရှိပါတယ်ဥပဒေရဒီဥပဒေကိုဒီနေ့ပြင်ဆင်ပေးဖို့လိုလာတာဖြစ်ပါတယ်အကြောင်းကျွန်တော်ညီကုန်းချုပ်အနေနဲ့ယနေ့ကြွားလာကြတဲ့လူကြီးများအားလုံးဟာသတင်းမီဒီယာသမားများပြည်ပြည်ဒီမိုကရေစီပေါင်နေရတယ်ဒီမိုကရေစီစနစ်နဲ့အညီကျွန်တော်ဒီမီဒီယာဒီစဲမီဒီယာဥပဒေကိုပြင်ဆင်ပေးဖို့ညီတဲ့ခါတိုက်တွန်းနေကျွန်တော်ညီကုန်းချုပ်ပါအားလုံးကျေးဇူးတင်ပါဒါအပြင်ဥပဒေရဲ့အားနည်းချက်မှာမီဒီယာကောင်စီကိုတိုင်နိုင်တယ်လို့ရေးထားတာကိုတိုင်ရမယ်လို့ပြင်ဆင်သွားမှာဖြစ်တယ်လို့လည်းဟန်တာရီဦးအောင်ကျိုင်ကပြောကြားသွားခဲ့ပါတယ်။သတင်းထုတ်ဒီမပါတဲ့ခေတ်သတင်းထုတ်ဒီမပါတဲ့သမိုင်းမရှိဘူး။အဲ့ဒီလိုသတင်းထုတ်ဒုဝိုင်းပြီးလုခဲ့တဲ့နေရာမှာဒုတို့တွေဘာခွင့်ရေးမှမရဘူး။ဒီကနေ့ဒီသတင်းထုတ်ဘွယ်သူကုန်လို့ရတာတယောက်မှမရှိဘူး။ငါတက်90တဲ့နေ့ငါ78နှစ်သားတွေကသတင်းထုတ်လုခဲ့တာ။နော်လွယ်လွယ်မရခဲ့တဲ့တို့ဘာခွင့်ရမှမရှိဘူးဘာမှလည်းတို့မလျှောက်ဘူးဘာမှလည်းမရှိဘူးဟုတ်လားအဲ့ဒါတော့လုတ်တဲ့လူတွေမှာနေသူကမင်းတို့အပိုင်းပြန်ကြည့်တဲ့အခါကျတော့မင်းတို့မှာ
ye chi a phi lu ra de chi ba de a twi jong a phi lu ra de chi ba de ye ya ma ra pa me ma ra ha khaw ni lo ma cha de mu a ba byo chin na pin tin de a lu ya kaung si tai ma di u bi pin na me ma de che su ra media kaung si wo tai nai di lo ye da ra nai di su ra yu ma lo tai ya me lo pin le okay pyan phat chi okay no တရင် မီဒီယာ ဥပဒေပြင်ဆင်ရေးဆွေးနွေးပွဲမှာ 2014 ခုနှစ် မလ 14 ရက်နေ့က ပြဋ္ဌာန်းအတည်ပြုခဲ့တဲ့ တရင် မီဒီယာ ဥပဒေကို မြန်မာနိုင်ငံ တရင် မီဒီယာ ကောင်စီက ပြင်ဆင်လိုတဲ့ ပြင်ဆင်ချက် မူကြမ်းကို တက်ရောက်သူတွေကို ဖြန့်ဝေထားပြီး တက်ရောက်သူတွေနဲ့ အခန်းအလိုက် အပိုက်အလိုက် ဆွေးနွေးသွားခဲ့ကြတာလည်းဖြစ်ပါတယ် ဆွေးနွေးချက်တွေကိုစူးစီးပြီး မြန်မာနိုင်ငံ တရင် မီဒီယာ ကောင်စီ ဥပဒေပညာရှင်တွေနဲ့ ဥပဒေချုပ်ရုံးကနေ ပြင်ဆင်တင်တာတွေ ထည့်သွင်းတင်တာတွေကို ပြည်ချိုင်းဝင်ကြီးဌာနနဲ့ ညှိနှိုင်းက လွှတ်တော်ကို တင်ပြသွားမယ်လို့လည်း တရင် မီဒီယာ ဥပဒေပြင်ဆင်ရေးဆွေးနွေးပွဲမှာ motivator အဖြစ်ဆောင်ရွက်တဲ့ ကိုကျော်မင်းဆွေကလည်း အခုလိုပြောပါတယ် ဒီဟာကိုစုပြီးတော့ဒါကိုပြင်ညာရှင်တွေရဲ့နောက်လိုအပ်လို့ရှိရင်အရင်သတင်းဒီစာနယ်ဇင်းကောင်စီတို့မှာလုတ်ခဲ့တာရောရှင်းနေကြုံရုံးဒီဒီဟာတွေအားလုံးကိုရှင်းနေကြုံရုံးမှာပြန်ပြီးတော့ဒီဘွားဟင်းနေပြင်တယ်ဘယ်လိုမှတဲ့ဟာတွေချုပ်တယ်စာရှင်တွေတော့လုတ်သေးတယ်ဒါတော့အဲ့လိုမျိုးကိုကကြုပ်ပြီးတော့ ပြင်ဆင်နေနေရှေ့ကျုပ်ရှေ့ကျုပ်ကတောင်းရှိတဲ့သူတွေလည်းဖိတ်ပြီးတော့လုပ်ဖို့ရှိတယ်ဒီဥလေးဥလေးကြောင့်စူတီပြီးတော့ပြင်ဆင်ပြီးသွားလို့ရှင့်ဟောဒါဒီပြီးလို့ရှိလို့ရှင့်တော့ဒါပြန်ကြားရေးနဲ့ပြီးပြီးတော့တော်တော်တင်ပါတော့အရင်တော့ကတော့ဒီဥတွေကပြန်ကြားရေးကနဲ့ညှိလို့မရလို့ကိုယ့်ဘက်ကိုဟိုမြို့သားတော်တော်အတဆင်တင်ခဲ့ရတာဟုတ် တရင်မီဒီယာဥပဒေပြင်ဆင်ချက်မူကြမ်းမှာအခန်း၈အရေးယူခြင်းအပိုင်းမှာအရင်ကအတည်ပြုပြဋ္ဌာန်းထားတဲ့ဥပဒေဖြစ်တဲ့နစ်နာသောဌာနအဖွဲ့အစည်းသို့မဟုတ်ပုဂ္ဂိုလ်သည်တရင်မီဒီယာသမားတအူပုံမှန်ကိုရင်ပြဋ္ဌာန်းထားသည့်တာဝန်နှင့်ကျင့်ဝတ်သိက္ခာတရရက်ကိုချိုးဖောက်ကြောင်းယူဆလျင်ရှေးဥစွာကောင်စီတို့တိုင်ကြားနိုင်သည်ဆိုသည့်အချက်ကိုတရင်မီဒီယာကောင်စီကပြင်ဆင်လိုတဲ့အချက
ဝတ်သက်ကြိုက်သူကာကွယ်ဆေးပုံမှန်ထိုးပေးခြင်းလုပ်ငန်းနဲ့ပတ်သက်ပြီးတော့လေကျမအင်းနဲ့အားကစားဝင်ကြီးဌာနဒုတိယညွှန်ကြားရေးမှူးဒေါက်တာထထလင်းတိုးချဲ့ကာကွယ်ဆေးထိုးလုပ်ငန်းစီမံချက်မန်နေဂျာကလည်းအခုလိုပဲပြောပါတယ်ဒီဝတ်သက်ဖြစ်ဖို့ဖြစ်ဖို့တည်ဖြစ်စေမဖြစ်ဖို့တည်ဖြစ်စေကာကွယ်ဆေးထိုးဖို့တည်ဖြစ်စေမထိုးဖို့တည်ဖြစ်စေခလေးအလုံးကိုထိုးပေးသွားမှာဖြစ
San Edward Lu Kore, Atalisa Tane Yue Muda Tau, Shilo Line Sinise, Haman Akai Kangyara Pibi, New South Wales Ambulance Puega, Tuya Chanao Tayago, Ganji Majin Kuta Bibi Roma, Kokos Takato Seyongo, Jahayine Bosan Lai Dap Tabari, Mr. Awadis Ha, Seyong Ma Jamye Jay Lina Gwen Shire Kwese Mugo Kangyabi, Atu Jamme Kuta Sangma Shinise Pibari. Duha, Tangaji, a poor Lancy to Dune, Gansa Goja on Josa Pialagabe, Mr. Awaditia Terogani, Ataro Pe Badwabi, Duri and Yaji Tanirago, Ganti Yodoma, Dilelo, Eri Apoga, Biori, Namangai Mu, Chibi, Namaro, Blanke, Gantine, Nata Ganti de Kugo, Nasalina Ida, Bemesre, Dinata, Tashi Lagabe, Jeriga, Jilo Lancy, Dinja Boga, Namanga Ya, USago, Dangaga, Gaidore, Naman, Newsago, Kamamu, Samyani Tavare. Taha, News of Wilipinima, begin as any the Ninguni Adrain to the Amyout Tigai Mupibi, Sunny Nigale, Lighthouse Ganjima, at that Chowset Goni Yue, Jilwa Lysi, Wayet, the Gate Mata Oop, Jagdwari Lut the Avare. Aza the Rimak was elected Sapidawame, Natasa Go, ACM Mudumi Championship, Polomia Mama, Bollywood hit down and what you met Haralu, Nama Mudumi then Nibaja Oom the Mupi Taris with the Ringwood Sapidamare, Lame Ola Dema, Tanning and Lakan Chimba Pilome, Natasa Go. ASEAN Mudumi Championship Polon Memma, Bollywood Hit Down and Boy Met Halo, Namalay Sente, Mudumi Polon de and Nibajo Pide, Uwen to Muga Pyochale Bari. Natasago, ASEAN Mudumi Championship Bemwego, Tining Ama, August La Sangainigani Satin Chemba Doma Pibi, Nama Mudumi Ate Nine, Osu Kawima, Vienna, Indonesia, Camoria Ate Nine, Shimbangasa Doya Map Pibari. Amyotami Aten Nibjajo, Uwen to Mogaro, Nama Tenine, ASEAN Mutami Championship Bemwema, Bollywood Ti Yoshi Namo, she meant Harilo Kulubiawari. August Malome, ASEAN Championship, Tai Malome, I boy of Diga Taba, I man of Vienna let Osu Rejani, eh? Now, General Osu find a tenna, and they don't find a tenna at the office in Roma. Vienna Manigaro, General Rune, Turune, Gazam, Gazama, Makuau, Dodole, Turue. နားလည်မှုကကျွန်တော်ကလေးတစ်ခုမြင်ပို့တာတယ်သူတို့ချင်းချင်းနားလည်မှုပေါ့နော်အဲဒါကြောင့်မို့ကျွန်တော်အဲ့တော့လည်းကျွန်တော်တင်းပေါ်မှာအများကြီးကျွန်တော်ကရီမလုံနိုင်သေးဘူးကလေးတွေရေချင်းပေါ့ဆိုတော့ကျွန်တော်စကင်ကသာဦးအဲ့တော့အခုတော့ဒီတနက်ပတ်လေဝါးတဲ့ခါမှာသူတို့နဲ့ကိုက်ညီမဲ့ကစားကွက်လဲအံဝင်အောင်လဲလုပ်လို့ရတယ်ကလေးတွေလည်းဘယ်လိုဆွဲတင်ရမယ်ဆိုတော့လည်းကျွန်တော်သိတယ်ဆိုတော့